အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာ Dos Tokyo ကို Telegram Mini App ကနေပြီးတော့ Binance ကို claim လုပ်ထားတဲ့သူတွေအနေနဲ့မိမိရဲ့ Token တွေ Binance ကိုရောက်မရောက်စစ်ဆေးလို့ရပြီဖြစ်ပါတယ်ဘယ်လိုစစ်ဆေးရမလဲဆိုတာကိုဒီဗီဒီယိုလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်အခုဒီမှာမြေတွေ့နေရတာက Binance ရဲ့ Hold Secret ပဲဖြစ်ပါတယ်ဒီ Hold Secret ကနေပြီးတော့ Wallet တွေကိုသွားရမှာပါ Wallet ကဒီအောက်မှာ Navigation လေးရှိပါတယ်ဒီနေရာကနေပြီးတော့သွားရမှာဖြစ်ပါတယ်ဒီလိုသွားလိုက်တဲ့အခါမှာ overview ကိုရောက်သွားပါလိမ့်မယ်အဲ့ဒီ overview ကနေပြီးတော့ spot ထဲကိုသွားမှာပါအဲ့ဒီ spot ထဲကိုရောက်ရှိသွားတဲ့အခါမှာဒီ search box ကနေပြီးတော့ dogn dog ဆိုပြီးတော့ဒီတိုင်းလေးရှာဖွေရမှာဖြစ်ပါတယ်ဒီလိုရှာဖွေလိုက်တဲ့အခါမှာ dogs logo လေးနဲ့သူ့ရဲ့ token ရဲ့နာမည်ကိုတွေ့ရပါလိမ့်မယ်ဒါလေးကိုနှိပ်လိုက်ပါဒီလိုလိုက်တဲ့အခါမှာနောက်ထပ် secret ခုကိုသူကခေါ်ဆောက်သွားမှာဖြစ်ပါတယ်ဒီ secret ကိုရောက်ရှိသွားတဲ့အခါမှာဒီအပေါ်ကမျက်လုံးပုံလေးကိုပေါ့နော်ဒါကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့လက်ရှိရောက်ရှိနေတဲ့ဒီ Dos Tokyo ကိုတွေ့မြင်နေရပြီဖြစ်ပါတယ်ကျွန်တော်မှာက63,300ဆိုပြီးတော့ဖြစ်ပါတယ်အဲပထမကကျွန်တော်ဒီ Dos Tokyo ကို Telegram Mini App ကနေပြီးတော့ Bybit ကိုBybit ကိုပေါ့နော်ကျွန်တော် claim လုပ်ထားပါတယ်ဒါပေမဲ့လို့လုတ်ပြီးသွားတဲ့နောက်ထပ်တစ်ရက်မှာဆိုလို့ရှိရင်အဲ့ဒီ Dos Community ကနေပြီးတော့ပေါ့နော်ဒီ Binance ကို claim လုပ်လို့ရပါတယ်ဆိုပြီးတော့ post လေးတက်လာတယ်ဒီအတွက်ကြောင့်ကျွန်တော်ကပြန်ပြောင်းလိုက်တာဖြစ်တဲ့အတွက်ကြောင့်ပထမဦးဆုံး user 500k ပေါ့နော်အဲ user 500k လာမသိဘူးဟုတ်တယ်အဲ့တော့အဲ့ဒီ 500k ကိုသူကဟို1000ပေါ့နော်1000ကိုဒီ bonus အနေနဲ့ပေးမယ်ဆိုပြီးတော့သူတွေကကြေညာလိုက်တာဒီအတွက်ကြောင့်မဟုတ်လို့ကျွန်တော်ကလောက်လိုက်တယ်ပေါ့နော်ပုံမှန်အားဖြင့်ကျွန်တော်မှရှိတယ် Dos Tokyo က43,300ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ5000ဒီ 900k ထဲမှာပါသွားတာဖြစ်တဲ့အတွေ့အကြုံမို့လို့ 1000 ကအပိုရရှိပါတယ်ပေါ့နော်အဲ့တော့ကို့မှာလည်းပဲအဲ့ဒီ 1000 ထဲစည်ရင်းကိုဝင်မဝင်ကိုတစ်ချက်လောက်စစ်ဆေးပေးလိုက်ပါပုံမှန်အဖြစ်ဒီ Dos Token ထဲပေါ့နော် 1000 ကပိုနေပါလိမ့်မယ်ကျွန်တော်မှာပထမဦးဆုံးရှိတဲ့ Dos Token က43,300ပဲဖြစ်ပါတယ်အဲ့တော့ကျွန်တော် Binance ကိုဒီ claim လုပ်လိုက်တာဖြစ်တဲ့အတွေ့အကြုံ63,300ဆိုပြီးတော့အလုံးရရှိသွားပြီဖြစ်ပါတယ်။ Okay ဆိုတော့ဒီကောင်းကိုကျွန်တော်တို့အနေနဲ့ဘယ်လိုမျိုးရောင်းရမလဲဆိုတာကိုကအဲတကယ် distribute လုပ်တဲ့အခါဆိုလို့ရှိရင်တော့ပြန်လဲပြီးတော့ညွှန်ပြပါမယ်။အခုဒီဗီဒီယိုလေးမှာ overview အနေနဲ့ပေါ့နော်တကယ်ထွက်လာတဲ့အခါမှာချက်ချင်းပြန်ရောင်းထုတ်ခြင်းနေဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတော့အဲလွယ်တော့လွယ်ပါတယ်ပေါ့နော်ကျွန်တော်ဒါလေးကိုမျိုးလုံးလေးပြန်ပိတ်လိုက်မယ်။ဟိုတခြားတော့ကျွန်တော်ရဲ့ access တွေကိုဟို privacy အရာပေါ့လေနော်။အဲရှေ့ကိုပြန်ထွက်လိုက်မယ်။ထွက်ပြပြီးသွားတော့ဒီတကယ်လို့ပေါ့နော်ဒီ earth တဲကိုရောက်နေတယ် separate earth တဲကိုရောက်နေတယ်ဆိုလို့ရှိရင်ကျွန်းနေတဲ့ဒီနေရာမှာပေါ့နော်ဒါလေးကိုနေနေပြီးသွားဒီနေရာမှာ redeem ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒီ redeem ကိုနေပြီးတော့ max ကိုရွေးချယ်လိုက်မယ်ဆိုလို့ရှိရင်သူကရောက်လာမှာကဒီ spot တဲကိုရောက်လာပါလိမ့်မယ်အဲ့တော့ကျွန်တော်က spot တဲကိုရောက်လာမှာတာလျင်စစ်ဆက်ပြီးတော့လုပ်လို့ရပါမယ်ပေါ့နော်အဲ့တော့ spot တဲကိုရောက်ရှိသွားတဲ့အခါမှာဒီ tricks တဲကိုသွားလိုက်ပါအဲ့ဒီ tricks တဲကနေပြီးတော့မှတစ်ဆက်ကျွန်တော်သွားရမှာကDOGS dog ဆိုပြီးတော့ဒီနေရာရှာလိုက်ပါအဲဒီလိုရှာလိုက်တဲ့အခါမှာပေါ်လာပါလိမ့်မယ်ပေါ့နော်ဒီနေရာမှာကျွန်တော်ဥပမာအနေနဲ့တော်ကွိုင်းလေးကိုဥပမာအနေနဲ့ပြပါမယ်ဆိုတော့ကျွန်တော်ဒီနေရာမှာတော်လေးကိုရွေးလိုက်တယ်ရွေးပြီးပြီးသွားပြီဆိုလို့ရှိရင်တော့ဟိုခုနကကျွန်တော်တို့ဒီ wallet ထဲမှာပေါ့နော်ဒီမှာတွေ့မြင်နေရတဲ့ဒီ dogs ကဒီ trade tag ကမှtrade tag ကနေပြီးတော့မှဒီနေရာကိုရောက်လာလိမ့်မယ်sorry ဒီ sell ဆိုတဲ့ထဲကိုသွားမှာပေါ့နော်ဒီ sell ဆိုတဲ့ထဲမှာဒီနေရာမှာdog ဆိုပြီးတော့ရောက်လာပါလိမ့်မယ်အဲ့တော့ရောက်လာတဲ့အခါကျရင်နောက်ဆုံးဈေးဖြစ်တဲ့ဒီကောင်လေးကိုတစ်ချင်းနေလိုက်ပေါ့နော်ဒီကောင်လေးကိုနေတာဆိုလို့ရှိရင်နောက်ဆုံးဈေးပဲကိုလိုချင်တဲ့အမောက်ကိုသွားချင်တယ်ဆိုလို့ရှိရင်ဒီနေရာကနေတက်တလို့ပြောင်းမယ်ဆိုလို့ရှိရင်လည်းပြောင်းလို့ရပါတယ်ပေါ့နော်ကျွန်တော်ကတော့နောက်ဆုံးဈေးကိုပဲလိုတာအခုဝင်လာတဲ့အခု listing လုပ်ပြီဆိုလို့ရှိရင်အခုရောက်ပါတော့မယ်ပေါ့နော်ဒါကိုဝင်လာပြီးပြီးသွားရင် limit ဆိုတဲ့ဟာလေးကိုရွေးထားပေးပါပြီးွားရင်ရှင်းတဲ့မြတ်ဟာအကုတ်ရောင်းမှဖြစ်တဲ့တကြောင်ကျွန်တော်ဒီအတန်းလေးကိုအကုတ်ဆွဲတယ်လိုက်ပါမယ်ဒါမှမဟုတ်ဘဲနဲ့ကိုကဟိုရလာတဲ့ဟာကိုမှတဝက်လောက်ပဲရောက်ချင်တယ်ဆိုလို့ရှိရင်ကိုကဒီနေရာမှာရေးပေးရပါမယ်ပေါ့နော်ပြီးွားရင်ဆဲဆိုတာလေးကိုရွေးချက်လိုက်တဲ့အခါမှာ open order ဖွက်လာပါလိမ့်မယ်ဒီလိုဖွက်လာတဲ့အခါမှာနောက်ဆုံးရောက်ရှိနေကြဖြစ်တဲ့ဒီဈေးနဲ့ပေါ့နော်ဒီဈေးကိုကိုက်ညီပြီးတော့ကျွန်တော်ရဲ့ဒီ Dos Tokyo ကိုရောက်သွားပါလိမ့်မယ်တကယ်ကျွန်တော်တို့ဒီ spot မှာရောက်လို့ရပြီဆိုလို့ရှိရင်လည်းကျွန်တော်ထက်ဆက်ပြီးတော့ပြပေးမှာပဲဖြစ်ပါတယ်ဒီ video မှာကကျွန်တော်က overview အနေနဲ့ပေါ့နော်ပြပေးတာပါအဓိကရည်ရွယ်ချက်က Dos Tokyo ကိုဘယ်လိုစစ်ဆေးရမလဲဆိုတာကိုအားလုံးသိစေချင်တာဖြစ်တဲ့အတွက်ကြောင့်ဒါလေးကိုမျှဝေပေးလိုက်ပါတယ်အဲတကယ်ကိုမရှိပါကဒါလေးကမရောက်လာသေးဘူးဆိုလို့ရှိရင်တော့အခြေလေးတစ်ခုလောက်တော့စောက်ပေးလိုက်ပါပေါ့နော်ဒါဆိုလို့ရှိရင်တော့ရပြီဖြစ်ပါတယ်အ
Bag kama listing lo malay solution no. Jom di new listing tema di mana 40 hours, bodoh di 40 hours. Di dua do, tenai, nenai, adwen tu go listing lo balai me dia kama, siang lo, ya bisa balai. Alu jenis dia balai. Nanti video ma, tapi lo tu bame, liurain kalah be. Alu ya ni bilo, nyole balai kelu meja ti le tu go lebe, ya pasai lo sudah pun balai. Alu nanti video ma tu bame, thank you ba.